လုံးမင်္ဂလာပါကျွန်တော်တို့ခုဒီ special night စကားလေးရိုက်ဖြစ်တဲ့ရည်ရွယ်ချက်လေးပေါ့ဗျာအဲကျွန်တော်ဘလို့ပြပြပါလာလဲဆိုတဲ့ဥစ္စာလေးကိုကျွန်တော်နည်းနည်းအားထောင်ချင်ပါတယ်အဲဒီစကားကျွန်တော်ပထမစပြောတော့ယုံလေးရည်စပြောတော့ယုံလေးနဲ့စပြောတော့ဝယ်ကြီးရဲ့ကျွန်တော်ရုပ်ရည်ပြီးတိုးဆောင်တယ်ကျွန်တော်နောက်နေတယ်ထင်တာကျွန်တော်လည်းမသိဘူးလေဒါနဲ့လည်းပထမတစ်ခါတော့ကလည်းသူပြောတယ်ကျွန်တော်မသွားဖြစ်ဘူးအဲဒါနောက်တစ်ခါကျတော့ကျွန်တော်ဟာလို့ဒီခါတော့ခဏပြောတယ်သူလည်းအေးဝါလို့ကယုံလေးကိုလည်းနောက်တစ်ခါယုံလေးစိတ်ကကောင်းတယ်ဆိုဖြူလေးဖြူလေးချစ်ဖို့ကောင်းတယ်ကျွန်တော်တော့ကြာမပြောချင်ပါဘူးဒါကျွန်တော်လည်းကိုယ်ကခုနကကောင်းပြောလို့လည်းရင်ကျေးမှုတင်တဲ့စင်းနေတယ်ကောင်းတယ်အဲ့တော့ဒီကအဲ့ဆိုကိုကြီးဝါလို့အဲ့ဆိုလည်းငါညံ့မယ်ဝါလို့အဲ့ဆိုလည်းအဲ့ဒါနဲ့ဒီဇာကောင်ကိုစပြီးတော့ကျွန်တော်ရုပ်ရှင်ရိုက်ပြောတာပေါ့နော်ကျွန်တော်လည်းပြောရရင်တော့ကျွန်တော်တို့အသံနဲ့ပဲတေးဥဆောင်တာပါတကယ်တမ်းအပြင်မှာတေးဥဆောင်ဖို့ကြတော့ရုပ်ဘောဘာအတေးဥဆောင်မှကျွန်တော်လည်းတော့ခါတယ်နော်ကျွတ်တယ်ပေါ့နော်အာဒါတော့တော့ဝိုင်းအားပေးပါတယ်မြင်းမြတ်တို့တော့နော်ယုံလေးတော့ဝိုင်းအားပေးအာအခုကြောဘာမှဒီတိုင်းမဲ့ယူရဲဘာဖြစ်လဲဟိုကလည်းတော့လုတ်ဘာမှမယူဘူးလုံးလင်းဖြစ်တယ်ဘာလို့ဝတ်လျှော်ပြီးတော့ပါတော့ဒီကောင်လေးအာဝိုင်းလျှော်ပြီးတာလေကျွန်တော်လဲတာလေကျွန်တော်လဲတိတ်အမြောက်မကြိုက်ချောက်ဘူးအာကျွန်တော်အမြောက်ကြီးကြီးနဲ့ပိတ်ပစ်ထားရတာကျွန်တော်လဲအိုက်စကားထဲမှာပါလာတော့ဗျအာဒါကြောင့်ဒီသဘောနဲ့ပဲကျွန်တော်တို့ဒီစကားလေးကိုရိုက်ဖြစ်တယ်နောက်တော့ဒီစကားလေးကလည်းဒီကြော်ရုပ် frame လေးပါတယ်နော်စကား frame လေးဓာတ်ကြီးရတာလေဟိုကျွန်တော်လူဆိုးရောဗျာကျွန်တော်အပြင်မှာငိုရဲသူများလည်း stop မခဲ့လေငိုရဲငိုရဲလည်းဆောက်ဆူးပြီးတဲ့ကောင်တွေမဟုတ်အဲ့တော့ဒီခါကျတော့သူလည်းအဲ့စက်ခွဲနဲ့ကိုကျွန်တော်ကိုဒီခါလေးဇွတ်ဆိုတွတ်သွင်းလိုက်တဲ့ခါကျတော့ကျွန်တော်ကတောက်တလဲကြီးဖြစ်ကုန်ပါတယ်အဲ့တော့ねအဲ့ကောင်ကလုံလေးလို့လာတာအဲ့ဒါနဲ့ကျွန်တော်ကတကယ်ကိုပေါ့ပါပြောတော့ပါကျွန်တော်ပါတာရှိရင်လည်း sorry ပါခါအဲ့ဒါကြောင့်လို့ဒီစကားလေးကိုရိုက်ပြတာနောက်တော့ကျွန်တော်ကိုယ်တိုင်လည်းဒီစကားကိုတော့ရိုင်းနေတဲ့တော့ကျွန်တော်အရန် move စိတ်ပါတယ်ပေါ့နော်ငါတို့တကယ်ကျူးကျူးဆဆနဲ့ဒီပဲလှုပ်လှုပ်တဲ့စကားဖြစ်နေတာဟုတ်အာကျွန်တော်လိုက်အာဒီကောင်ကြီးကပြည်နောက်ဆုံးကျတော့ယုံကြီးကကျွန်တော်ယုံကဖောင်ကန်ကြီးမြေတဲကန်ကြီးကိုပြင်သွားတယ်အဲ့ဒါအပြင်မှာတော့ဒီကောင်ကတော့နေရင်းပဲလေအဲ့တော့ကျွန်တော်စကားထဲမှာဒီကောင်ကကျွန်တော်မြောက်ပေးပြီးတော့ပါရိုက်ချလိုက်တယ်လို့ပဲတဲ့မလားလို့ကျွန်တော်တဏ္ဍပြောတယ်ဟဲ့ငါမတည်ကျင်ဘူးကွာတော့ငါအဲ့ဒါကြိုက်ဘူးလို့အာသူရဲ့စိတ်ချတယ်အဲ့လိုမဖြစ်စေအောင်လေအဲ့လိုပြောပြီးတော့ကျွန်တော်ယုံကဖောင်ကန်ကြီးတော့မြေတဲကိုကန်ချပြတာအားဒီကောင်ကတော့တော်တော်ဆိုးတယ်ကောင်ဟုတ်ပါလားအားသားနေတယ်ကျတော့ပါဆလဲမအရန်ကောင်းတဲ့ဇကားလေးတစ်စကားပဲလို့ကျွန်တော်လဲမှတ်ချက်ပြုချင်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်မြန်မာဇကားတွေမကြည့်တာလဲနှစ်ပေါင်း20ကျော်ပါပြီ။အခုကိုယ်တိုင်မကြည့်တဲ့ဇကားကိုကိုယ်တိုင်လည်းအခုကြည့်ရမှလည်းကြောက်တယ်။ကျွန်တော်လည်းတော့ညွန့်တယ်။ဒါနဲ့သူတို့ကိုယ်တိုင်ကအကိုခင်ဗျာကြည့်ကြည့်ခင်ဗျာတွေးလာတယ်ခင်ဗျာတောက်တလဲတွေပဲခင်ဗျာကြည့်ကြည့်လိုက်ခင်ဗျာကောင်းတယ်ဘာညာကွာကျွန်တော်အခု press show လို့ပါလို့ဟုတ်လားဒီမျိုး promotion ဘွဲ့တွေပါတယ်မှာညီကိုလေးနဲ့အတူကျွန်တော်လိုက်ပြီးတော့လက်မှတ်ထိုးရင်းတော့ညီကိုလေးနဲ့အားလုံးပြောပါဒီစကားကြီးကိုဝိုင်းပြီးတော့ဆင်နွှဲကြမယ်လို့အဲ့တော့ပြိတ္တကိုလည်းဝိုင်းပြီးတော့ကျွန်တော်တို့ပြောတာမှန်တယ်မမှန်ဘူးဆိုတာစကားကြည့်တယ်ဝေဖန်နိုင်ပါတယ်လို့နော်ဒါကျွန်တော်တို့ပြောချင်ပါတယ် Rock and Roll Pusa Hello Pusa Dada